ကဘာပေါ်မှာအကြော်ကြားဆုံးစုံထုတ်ကြည့်ဆိုရင်ဘသူကိုပြေးမြင်မိကြမလဲသေချာပါတယ်ရှာလော့ဟုံးပါပဲဒီကနေ့ရှင်းလင်းတင်ပြကြမှာတော့စာပေသမိုင်းတွေလျောက်အကြီးမားဆုံးအချူအကွက်တစ်ခုဖြစ်စေခဲ့တဲ့ရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်တို့ရဲ့မမျှော်လင့်ပဲဆုံတွေ့ခဲ့ကြတဲ့ဇလန်းကနေစတင်ပြီးသူတို့ရဲ့စီဝင်စားခွေရာဆွန်းစားခန်းနေလူဝဲစမ်းကြတဲ့အမှုကြီးတွေအကြောင်းကိုကျွန်တော်တို့အတူတကွစူးစမ်းလေ့လာကြည့်ကြပါမယ်ကဲဇလန်းကိုဆက်လိုက်ကြအောင်အားလုံးကိုရင်ဆုံးစိတ်ဝင်စားစရာကောင်းတဲ့တတိပေးစကားလေးတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ဒီစကားကတော့ဒေါက်တာဝက်ဆန်နဲ့ရှာလက်ဟုံးတို့ကိုစတင်မိတ်ဆက်ပေးခဲ့တဲ့ Stanford ရဲ့စကားပါပဲသူကဝက်ဆန်ကိုဘယ်လိုပြောခဲ့လဲဆိုတော့ခမညာရှာလက်ဟုံးအချောင်းတေချမှုသေးသေးဘူးသူနဲ့အမြဲတမ်းအတူနေဖုန်နေဖက်လှုပ်ချင်မှလှုပ်ချင်လိမ့်ပဲတဲ့တကယ်တော့ဒါဟာသူတို့နှစ်ယောက်ရဲ့ကြီးချေခန္ဓာရဲ့ခီးစဉ်အစားမှာပေါ်ပေါက်ခဲ့တဲ့တကယ်ကိုထူးဆန်းပြီးမှန်ကန်လုံးတဲ့အခိုက်အတန့်လေးတစ်ခုပါပဲဒီကနေ့ကျွန်တော်တို့အဓိကလေးလာတော့မယ့်အကြောင်းအရာတွေကတော့သူတို့နှစ်ယောက်ရဲ့ထူးဆန်းတဲ့ပထမဆုံးတွေ့ဆုံမှုရင်းနဲ့စတင်ပါမယ်။အဲ့ဒီနောက်မှာတော့သူတို့ရဲ့အစောပိုင်းကာလတွေကိုပုံဖော်ပေးခဲ့တဲ့ထင်ရှားတဲ့အမှုကြီးသုံးခုဖြစ်တဲ့တွေ့ဆုံသောပထမဆုံးအမှုအက်ကရာယောနာလိုက်အမှုနဲ့ဘိုဟီးမီးယားအရှုပ်တော်ပုံဆိုတဲ့အမှုတွေကိုတစ်ခုချင်းစီအသေးစိတ်ဆက်လက်လေးလာသွားကြပါမယ်။အပိုင်းတဲ့ဟုံးနဲ့ဝက်ဆင်တွေ့ဆုံခြင်း1880ခုနှစ်ကလန်ဒန်မြို့လေကောင်ကမိုင်းညွတ်နေတဲ့စီးရုံတက်ခွဲခန်းတစ်ခုစီကိုကျွန်တော်တို့တွားကြည့်ကြရအောင်အဲ့ဒီမှာလုံးဝကိုတူညီမှုမရှိတဲ့လူနှစ်ယောက်အမတ်မထင်ဆုံတွေ့ခဲ့ကြပါတယ်တကယ်တော့သူတို့နှစ်ယောက်ဟာအစပိုင်းကတွေကကွဲပြားခြားနားလွန်းတဲ့တဘာဝတရားတွေရှိကြတာပါတစ်ဖက်မှာကအာဖဂန်စစ်ပွဲကနေပြန်လာပြီးဦးရောင်ငန်းဖျားယောဂကြောင့်နှုံချနေကဈေးသက်သာတဲ့အခန်းငါးဟုရှာဖွေနေတဲ့စစ်ပြန်ဒေါက်တာဝက်ဆန်ရှိပါတယ်အခြားတစ်ဖက်မှာကတော့သွေးဆုံးမှုတွေကိုတိတိကျကျစစ်ဆေးနိုင်မဲ့ဓာတုဖေတာနီလန်တစ်ကိုရှာတွေ့လို့အရန်ကိုတက်ကြွနေတဲ့ပါရမီရှင်ရှာလော့ဟုံးပေါ့ဟုံးကတေဆုံပြီးနောက်တန်းရာတွေဘလို့ဖြစ်ပေါ်တယ်လဲဆိုတာကိုသိဖို့အလောင်းတွေကိုတုံနေရိုက်နဲ့ဆန်းတက်နေတဲ့ထီကိုထူးခြားဆန်းဖျားလို့နဲ့ဒုတိယဖြစ်နေပါတယ်။အဲ့ဒီတွေးဆုံမှုမှာတင်ဝက်စတင်တယောက်အားတော်မြင်တက်သွားခဲ့ရပါတယ်။ဘာဖြစ်လို့လဲဆိုတော့ဟုံးဟာသူနဲ့လက်ဆွဲနှုတ်ဆက်လိုက်ရုံနဲ့တင်ဝက်စင်ဟာအာဖဂန်နစ္စတန်မှာစစ်မှုထမ်းခဲ့တဲ့ဆရာဝန်တယောက်ဖြစ်တယ်ဆိုတာကိုချက်ချင်းကောက်ချက်ချပြလိုက်လို့ပါပဲ။ဒါဟာသူတစ်ပါးတတိမထားမိရဲ့တင်းငယ်တဲ့အချက်အလက်လေးတွေကနေတိကျတဲ့ကောက်ချက်တွေဆွဲထုတ်နိုင်တဲ့ဟုံးရဲ့နာမည်ကျော်ကောက်ချက်ချခြင်းတိပံပညာရဲ့အစွမ်းပါပဲ။ဒီလိုနဲ့ပဲဘယ်ကာလအမတ်20ปีမှာကဘာကျော်စုံတောက်တဲ့ဖက်နှစ်ယောက်ရဲ့ဇက်လန်းစတင်ခဲ့ပါတော့တယ်။အပိုင်းနဲ့သွေးစွန်းတော့ပထမဆုံးအမှုသူတို့ရဲ့ပထမဆုံးတရားဝင်စုံစမ်းစစ်ဆေးမှုဖြစ်တဲ့ A Study in Scarlet အမှုစီကိုပြောင်းကြည့်ကြရအောင်။ဒီအမှုမှာစကော့လန်ယားကရဲတွေဟာကြောင်မတ်ဖွယ်ရာပြစ်မှုကျူးလွန်ရာနေရာတစ်ခုမှာလုံးဝကိုအကြံအိုက်ပြီးလမ်းစာပြောင်းနေခဲ့ကြပါတယ်။တကယ်စိတ်ဝင်စားစရာကောင်းတာကဒီရှုပ်ထွေးနေတဲ့တဲလွန်းစားတွေကရဲတွေကိုဘလောက်တောင်လမ်းမရောက်စေခဲ့တယ်လဲဆိုတာပါပဲ။စဉ်းစားကြည့်ပါအခင်းဖြစ်ပွားရာနေရာမှာအဖြစ်မှန်းတိုင်ရလုံးဝမရှိတဲ့အလောင်းတစ်လောင်းရှိနေတဲ့ချမ်းပြင်ပေါ်မှာအမျိုးသမီးလက်စွပ်တကွင်းကြနေတဲ့နောက်ပြီးနေရာမှာသွေးနဲ့ရေးထားတဲ့ဂျမန်လိုကလဲစားချေချင်းလိုအဒီပယ်ရတဲ့ rush ဆိုတဲ့စာသားတို့ကိုတွေ့ရတယ်။ရဲတွေကဒါကိုဇိုးဘက်အဖွဲ့အစည်းတွေရဲ့လုပ်ရလို့ထင်မြင်နေချိန်မှာ home ကတော့ဒါဟာပို့ကိုရေးရကလဲစားချေမှုတက်တာချစ်တယ်ဆိုတာကိုရှင်းရှင်းလင်းလင်းမြင်နေခဲ့ပါတယ်။အခြားသူတွေထင်ရောက်ထင်မှားဖြစ်နေတဲ့ AR တွေကိုလစ်လူရှူပြီးအမှန်တရားကိုသာတည်တံ့ခွဲထွက်ကြည့်ခဲ့ပါတယ်။နောက်ဆုံးမှာတော့အမေရိကန်ကမောင်မန်ကိုင်းသားတဲ့နဲ့ပတ်သက်ပြီးလွန်ခဲ့တဲ့ဆက်စုနှစ်ပေါင်းများစွာကဖြစ်ပွားခဲ့တဲ့အဖြစ်ဆိုးတစ်ခုအတွက်ကလေးစားချီဟုလူသက်မှုကျူးလွန်ခဲ့တဲ့မြင်းလဲမောင်းလူဂျက်ဖက်ဆန်ဟော့ကိုသူဖော်ထုတ်ဖမ်းဆီးနိုင်ခဲ့ပါတယ်။ဒီမှုမှာဟ ோம் ကတကယ့်ကိုမှမှတ်သားလောက်ဆရာစကားတစ်ခုပြောခဲ့ပါတယ်။တာမန်ဘဝရဲ့အယောင်အသွေးကဲ့မဲ့မှုထဲမှာလူသက်မှုဆိုတဲ့သွေးရောင်ကျိုးနီလေးတစ်ချောင်းပါဝင်ရက်နွယ်နေပြီးသူတို့ရဲ့တာဝန်ကအဲ့ဒီကျိုးနီလေးကိုဆွဲထုတ်ဖော်ပြဖို့ပဲလို့ဆိုခဲ့ပါတယ်။အဖိုင်းသုံးအကရိယာယတနာတိုက်အမှုကျွန်တော်တို့ရဲ့နောက်ထပ်မှတ်တမ်းတစ်ခုဖြစ်တဲ့ The Sign of Four အမှုမှာတော့Mary Morstan ဆိုတဲ့အမျိုးသမီးလေးရောက်လာပါတယ်။သူမကပျောက်ဆုံးနေတဲ့ဖခင်ဖြစ်သူရဲ့ကိစ္စနဲ့နှစ်စဉ်လျှို့ဝှက်စွာရောက်လာတတ်တဲ့ပိုလဲလုံးလေးတွေကြောင့်ဖဟေးလီကိုဖြည့်ရှင်းပေးဖို့အကူအညီလာတောင်းခဲ့တာပါ။ဒခိရက်တွေရဲ့တမိုင်းကြောင်းကိုဖြန့်ကြည့်ရင်အိန္ဒိယနိုင်ငံကနေလန်ဒန်မြို့ကအခမ်းပိတ်လူတက်မှုအထိကျေပြန့်လာတဲ့နိုင်ငံတကာအဆင့်လျှို့ဝှက်ကြံစည်မှုကြီးတစ်ခုကိုတွေ့ရမှာပါ။1850ခုနှစ်အိန္ဒိယစစ်ပုံကံမှုအတွင်းကတွဲဆုံးနေတဲ့အက္ကာယာယတနာတိုက်ခိုးယူခံရမှု1880ခုနှစ်မှာကပတိန်မော်စတန်လန်ဒန်ကိုအပြန်ပြောက်ဆုံးတော်မှု1882ခုနှစ်မှာမေဂျာရှိုတိုတေဆုံးပြီးနောက်မေရီစီပူလဲရရောက်လာမှုပြီးတော့လက်ရှိချီမှာမေဂျာရှိုတိုရဲ့တားပါတူလိုမျိုးအစိတ်လုံးများအပစ်ခံရပြီးတေဆုံးနေမှုဒီဖြစ်ဖြစ်ဒီအလုံးဟာကျင်းစာသိနေရဲ့ယတနာတိုက်မြစ်ဆက်ဆက်နေပါတယ်
ပြမှုကျူးလွန်ရာနေရာကိုအသေးစိတ်ခွဲခြမ်းစိတ်ဖျားကြည့်တဲ့အခါဟုံးကျဲပါရမီကိုထပ်တွေ့ရပြန်ပါတယ်။သူဟာအလော်တိကျရဲ့အစစ်အနေနဲ့လူသက်သမားကိုပုံဖော်နိုင်ခဲ့ပါတယ်။ရှင်ပေနေတဲ့ခြေရရဲ့ပုံစံတန်ကိုကြည့်ပြီးလူသက်သမား Jonathan Small ဟာတစ်သားချီသူတက်ထားသူဆိုတာကိုသိတယ်။ခြေလံအကွာဝင်းကိုတိုင်းတာပြီးသူ့ရဲ့အရက်အမောင်းကိုအတိအကျတွက်ချတယ်။နောက်ပြီးအစိတ်လူးမြအုံပြုထားတာကိုကြည်ချင်အပြင်ကပလီကျွန်းကတုံကလုတ်ခေါ်တဲ့တိုင်းရင်းသားအကူအညီပေးသူတယောက်ပါဝင်နေတဲ့ဆိုတာကိုအပိဆိုပွဲရမရှိအောင်ကိုကောက်ချက်ချနိုင်ခဲ့ပါတယ်။ အမှုရဲ့ဇက်သိမ်းပန်းကတော့တင်းစမစ်ပေါ်မှာအမျက်မောင်းရင်နှွေးငွေ့တင်ပေါ်အနေနဲ့အသေးအတန်လိုက်လံဖန်ဆီးရတဲ့ရုပ်ရှင်ဆန်ဆန်ပြက်ကွင်းပြက်ကွက်တွေနဲ့အဆုံးသတ်ခဲ့ပါတယ်။နောက်ဆုံးမှာတော့လူဆိုးတွေကိုဖမ်းမိခဲ့ပါတယ်။ဒါပေမဲ့တုံကတေဆုံးသွားခဲ့သလိုကျင်းစာတဲ့နေတဲ့အကရာရဲ့နာတိုက်ကြီးရလဲဂျိုနာသန်စမောရဲ့လက်ချက်နဲ့ရွှေ့နေတဲ့မြေအောက်ခြေစီကိုထာဝရနစ်မြို့ပြောက်ကွယ်သွားခဲ့ရပါတယ်။ အပိုင်းလေးဘိုဟီမီးယားအရှုပ်တော်ပုံကျွန်တော်ရဲ့နောက်ဆုံးတီးသက်အမှုဖိုင်ထွတ်တဲ့ Escanter in Bohemia ကိုဖွင့်ကြည့်လိုက်ရအောင်ဒီအမှုမှာတော့ဟုံးမှာဥရောပတဝင်းမိသားစုရဲ့အချက်အတဲတစ်ခုကိုဖြည့်ရှင်းရုံတာမကပဲသူ့ရဲ့ကဘာကြီးပေါ်ရှုမြင်ပုံကိုအခြေခံကဆောက်ပြီးပြောင်းလဲသွားခြင်းမဲ့ထူးခြားတဲ့ပြိုင်ဘက်တအူးနဲ့ရင်ဆိုင်ခဲ့ရပါတယ်ဒီပုဂ္ဂိုလ်နှစ်ဦးကိုယဉ်ကြည့်လိုက်ရင်အင်မတန်စိတ်ဝင်စားစရာကောင်းတဲ့မညီမျှမှုကြီးတစ်ခုကိုတွေ့ရမှာပါတစ်ဖက်မှာကမရေမတွက်နိုင်တဲ့ဒနဥစ္စာတွေတော်ဝင်အာဏာတွေရှိပေမဲ့အရှုပ်တော်ပုံဖြစ်မှာကိုအလွန်ကြောက်ရွံ့နေတဲ့ဘူဟီမီးယားဖရင်ရှိပါတယ်ဒါပေမဲ့ဒီလိုအာဏာရှိတဲ့ဖရင်ကြီးဟာအခြားတစ်ဖက်မှာရှိတဲ့အလွန်ထက်မြက်တဲ့ဉာဏ်ရည်အိုပရာအဆူရောတူရဲ့အရေးချင်းနဲ့တမဏိလိုခိုင်မာတဲ့စိတ်သက်ရှိဘူး Island Atla ရေအောက်မှာလုံးဝအညံ့ခံနေရပါတယ်။အကြောင်းကတော့ Island စီမှာဖရင်ကြီးကိုအကျက်ကင်နိုင်မဲ့ဓာတ်ပုံတစ်ပုံရှိနေလို့ပါပဲ။အဲ့ဒီဓာတ်ပုံကိုရှာဖွေဖို့အတွက်ဟုံးဟာတီတီချာချာစီစဉ်ထားတဲ့အဆင့်3ဆင့်ပါပြဆက်ဆန်ဆန်ထောင်ချောက်တစ်ခုကိုဆင်ခဲ့ပါတယ်။သူကိုယ်တိုင်ကတန်ရရထားပြီးတနာစရာကောင်းတဲ့ခရစ်ယာန်ဘုန်းတော်ကြီးတစ်ပါးအတင်ရုပ်ဖြတ်ခဲ့ပါတယ်။ပြီးတော့Irene ရဲ့အိမ်ထဲမှာမီးဆောင်နေတဲ့အောင်ထင်အောင်မီးခိုးပုံကိုအသုံးပြုခဲ့ပါတယ်။လူတွေဟာအရေးကြီးတဲ့အချိန်မှာမိမိအမျက်နှိုးဆုံးရာကိုအရင်ဆုံးကတင်တတ်တဲ့တဘာဘာရှိတယ်လေ။အဲ့ဒီအတိုင်းပဲ Irene တယောက်လှုပ်ဝက်သိမ်းစီထားတဲ့တပ်ပုံကိုပြေးယူတဲ့အခါတပ်ပုံကြီးနေရာကိုဟုံးကအလွယ်တကူတီးရှိသွားခဲ့ပါတယ်ဒါပေမဲ့မင်းမျောလင့်ထားတဲ့အလေးအကျောင်းမှာတော့ Irene ဟာဟူးမြက်လက်ကွက်ကိုရိမ့်မိသွားခဲ့တာပါသူမဟာဟူးကိုအကွက်စိန်ကျော်လွှားသွားခဲ့ပြီးသူမချစ်တဲ့သူနဲ့လက်ထက်ကတိုင်းပြည်ကနေထွက်ပြေးလို့မြောက်သွားခဲ့ပါတယ်ဟူးမအတွက်အမတ်ကရအငြင်းနဲ့စာတစောင်နဲ့အခြားတပ်ပုံတစ်ပုံကိုသာခြံထားရက်ခဲ့ပါတယ်ဒီအဖြစ်အပျက်ကစက်ရုပ်လိုအေးဆက်ဆက်တွေးခေါ်တတ်တဲ့ဟူးမအတွက် Irene အလာကို The Woman ဆိုပြီးအမြဲတမ်းလေးစားစွာတုံးခေါ်စေခဲ့ပါတယ်တကယ်ကိုစိတ်ဝင်စားစရာပါပဲအဖိုင်ကရှာလွန်ဟုံးဤအမွေအနှစ်အခုတော့တီးတအမှုဖိုင်တွေကနေခဏထွက်ပြီးဒီလိုအခြေခံကြတဲ့ဇက်လန်တွေကနေတဆင့်တီဆော့ခဲတဲ့နှပေါင်းများစွာတီချနေမဲ့အမွေအနှစ်တွေအကြောင်းကိုလေ့လာကြည့်ဖို့အချိန်ရောက်ပါပြီဒီနေရာမှာအရေးကြီးဆုံးအဓိကအချက်ကိုတွေ့ရပါမယ်အေးဆက်ဆက်ရွတ်တီပြေတာတီးကြတဲ့တစ်ပံပညာနဲ့ထူးခြားတဲ့အလေးအထက်ရှိတဲ့စေယုံလို့စုံထောက်ကြီးရှာလို့ဟုံရဲ့တဘာဝကိုလူသားဆန်မှုယိုမန်တစ်ဆန်မှုနဲ့ကိုချင်းတရားဆိုင်ရာအိမ်မြောင်တစ်ခုလို့ဖြစ်နေတဲ့ဒေါက်တာဝက်ဆန်ရဲ့တဘာဝကအချိုးကျကျပြည့်ပြည့်စုံစွာထိန်းညှိပေးထားတဲ့သူတို့နှစ်ဦးရဲ့ပေါင်းစပ်မှုဟာလူတဘာဝရဲ့အမောင်မိုက်ဆုံးအစိပ်ပိုင်းတွေကိုထိုးထွင်းမြင်နိုင်တဲ့ပြည့်ပြည့်စုံတဲ့မန်ဘီလူတစ်ခုဖြစ်လာစေပြီးသေဆုံးခြင်းမရှိတဲ့ခန္ဓာဝင်စုံထောက်အတွဲဖက်ကိုဖန်တီးပေးနိုင်ခဲ့တာပါဒီရှင်းလင်းတင်ပြချက်ကိုအဆုံးသတ်ဖို့အတွက်နောက်ဆုံးစဉ်းစားစရာမေးခွန်းတစ်ခုလောက်ခြံရည်ချက်ချင်ပါတယ်စိတ်ခံစားမှုကိမဲ့ပြီးယုတ်တိပိတာကိုသာအခြေခံတဲ့စစ်ရုပ်တရုပ်လိုပါရမီရှင်ကြီးရဲ့ရှုပ်ထွေးသိမ်မွေးလာတဲ့ကောက်ချက်ချမှုတွေဟာရာစုနှစ်တစ်ခုကျော်ကြာလာတဲ့တိုင်အောင်စာပတ်သူတွေရဲ့စိတ်နှလုံးကိုဘာကြောင့်ဒီလိုတောင်လွှမ်းမိုးဖန်ဆားထားနိုင်သေးတာလဲလေးလာသူတို့အနေနဲ့ဒီမေးခွန်းရဲ့အဖြေကိုဆက်လက်ရှာဖွေခြင်းစိတ်တွေပေါ်ပေါက်လာလိမ့်မယ်လို့ယုံကြည်ပါတယ်ဒီကနေ့ရှင်းလင်းတင်ပြချက်ကိုအဆုံးထိလိုက်ပါလိမ့်တာပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်